ဟုတ်ကဲ့မြန်မာယခုရှင်းပြမှာတော့ selection ပြုလုပ်ခြင်းပဲဖြစ်ပါတယ်ပုံမှန်အဖြစ် selection ပြုလုပ်တယ်ဆိုတာ click တစ်ချက်ထောက်ရင်တစ်ခုပဲမိပါတယ် three object တစ်ခုထဲမှာ click တစ်ချက်ထောက်တာနဲ့အများကြီးမိခြင်းပါတယ်ဘယ်လိုလုပ်ကြမလဲပြုပြင်ပေးဖို့လိုလာပါပြီပုံမှန်တွေ့မြင်ရတဲ့အတိုင်းပါပဲဒီဘက်အဝါရောင်အပင်နဲ့ဟိုဘက်အဆိုင်ရောင်အပင်ကဘာကွာလဲအဆိုင်ရောင်အပင်ရဲ့အရွက်ကတော့ဆုနေပြီဝါရောင်အပင်ရဲ့ရွက်ကတော့နည်းနည်းကျဲနေအောင်တွေ့မြင်မှာပါကျွန်တော်တို့ဘယ်လိုစုရမလဲဒါ selection နဲ့ပတ်သက်ပြီးတော့အခက်အခဲတစ်ခုဖြစ်လာပါလေပုံမှန်အဖြစ် edit poly polygon ရွေးပြီးတော့ click ထောက်ရင်တစ်ခုပဲမိပါတယ်ဘိုင်း angle ကို on လိုက်ပါပြီ45ပြထားပါတယ်အဲ့တော့ဘယ်လိုဖြစ်လဲတစ်ခု select လုပ်တာနဲ့ selection ရဲ့နီးစပ်တဲ့ area အားလုံးတန်းတန်းလုံးပေါ့နော် selection ဖြစ်သွားတာကိုတွေ့မြင်ရမှာပါဒါကတော့ control နဲ့ဖိပြီး select လုပ်တာပါ selection မှာ bind angle ကို on ထားတော့ selection ရဲ့ပြန်နှံ့မှုနှုန်းဟာပို့ပြီးတော့ခြေပြန့်လာတာပါ bind angle ကိုပြန်ဖြုတ်ထားတာနဲ့တွေ့မြင်ရတဲ့အတိုင်းပါပဲပုံမှန်အဖြစ် click တစ်ချက်ထောက်ရင် selection ဟာတနေရာပဲမိပါတယ်ဘိုင်းအန်ဂယ်ကိုအွန်လိုက်တာနဲ့ selection ရဲ့ပြန်နှံ့မှုနှုန်းဟာခြေပြန့်လာတာကိုတွေ့ရမှာပါဒီလိုမျိုး selection လုပ်ရင်တော့တူရလို့မိတာပေါ့နော်ကြည့်ပါဒီဘက်ရွက်ကလေးကိုရွှေ့တိုးလို့ရပါပြီဒီလိုနီးနဲ့ပဲပင်ရဲ့အရွက်တွေကိုစူးစီးရပါတယ် selection ရဲ့အသုံးပြုပုံကိုဒီလိုမျိုးနားမလည်ဘူးဆိုရင်တူရတွေစူးစီးဖို့ကမလွယ်ပါဘူးဟုတ်ပါရဲ့နော်ယခုရှင်းပြနေတာကတော့ selection ကိုပြုလုပ်တဲ့နေရာမှာ bind angle ကိုဘလို့အသုံးပြုရမလဲဆိုတော့ပြသနေတာပါဒါတော့ဆိုရင်ဘိုင်ယံကရဲ့အသုံးပြုပုံနားလည်ပြီးထင်ပါတယ်